ဒီနေ့သာသနာတော်နှစ်2559ခုကောဇာတကိ1389ခုတော်တရင်လာပြီကျော်5ရက်2015ခုဆယ်လပိုင်း3ရက်စနေနေ့ညချမ်းခါကာလမှာစင်ကာပူနိုင်ငံမုခုဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်ပဌာနအဖွဲ့ခွဲအမှတ်1သစ္စာပါရမီဓမ္မရိပ်သာမှကြီးမှုပြီးတော့ဆင်းရဲခြင်းပါကြတဲ့260ကြိမ်မြောက်တနေ့တာဝိပဿနာအလုပ်ပေးတရားစခန်းဓမ္မဒါနဓမ္မပူဇာတရားပွဲတွေမှာဒီကနေ့ပထမညပထမနေ့ရက်တတိယတရားပွဲပေါ့နော်အလုံးတော်တရားနာပေးတဲ့ပေါင်းသူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်ဘုရင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ဒီတော့ဒီကနေ့ညတရားဘာဝနာများကြိုးစားအထုတ်ဖို့တရားဒေသနာများနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့တရားနာပေးတဲ့ပေါင်းသူတော်ကောင်းတို့ကိုဘုရင်တို့ပါတရားဟောမှာလဲရှင်လို့ရှိရင်ကုဋ္ဌကနိကေဓမ္မဝရပါဠိတော်မှာလာရှိတဲ့အရှင်အာနန္ဒမထေရမြတ်မေးလျှောက်လို့မြတ်စွာဘုရားဟုတ်ကြတော့မူခဲ့တဲ့တရားဂါထာဒေသနာကိုအခြေခံပြီးတော့မြတ်ဗုဒ္ဓဤအဆုံးအမနှင့်တတိဤအစွမ်းလို့တရားကောင်းခြင်းလေးပြီးပြီးတော့ပေးတဲ့ဘောင်းသူတော်ကောင်းတို့ကိုအရှင်တို့ဟောပါမယ်မြတ်ဗုဒ္ဓဤအဆုံးအမနှင့်တတိဤအစွမ်းတဲ့တရားကနှစ်ပိုင်းပေါ့နော်ပထမပိုင်းကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အဆုံးအမဒုတိယပိုင်းကအပမာဒလို့အမည်ရတဲ့တတိတရားရဲ့အစွမ်းတတိအဲ့တော့ဦးဇင်းတို့ပထမပိုင်းကနေစပြီးတော့ပြောမယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓဤအဆုံးအမဆိုတော့အလွန်တရာမှကျေပြန့်တယ်နည်းနည်းတယ်လို့နားလည်ထားကြတယ်ပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမဆိုတာဣတကအဖြစ်၃ပုံနိကေအဖြစ်၅ရက်ဓမ္မခန္ဓာအဖြစ်၈၄၀၀အစရှိသည်ဖြင့်လွန်ကျက်ပြက်နဲ့နဲ့ခက်ခဲတဲ့တရားဒေသနာတွေလို့အလုံးမှတ်သားဖို့ထားကြအလွန်ကျက်ပြက်နဲ့နဲ့တဲ့အဲ့ဒီတရားဒေသနာတွေကိုဦးဇင်းတို့တူရာရှုမယ်ဆိုရင်တော့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုဒါဆိုတဲ့အဆုံးအမသုံးချက်ထဲကိုအကျုံးဝင်ရတယ်ဒါကြောင့်ဦးဇင်းတို့တစ်ချိန်လုံးကဒီတရားလေးကိုပဲအယိုးဆုံးနဲ့အကောင်းဆုံးတရားလို့တရားကောင်းစဉ်လေးပေးပြီးတော့ဟောဖို့ပါတယ်။ယိုးတာကတော့လူတိုင်းကြားဖို့နေလို့ဒါတဲ့ယိုးတဲ့တရားကတော့မရှိဘူး။ကလေးတွေကစပြီးတော့မိမိတို့လည်းပဲကလေးဘဝတွေကစပြီးတော့မကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်ရှိကိုထားဆိုပြီးတော့စာအနေနဲ့ရောအထိပ္ပယ်အနေနဲ့ရောကျွန်းကျွန်းကျင်ကျင်လိမ့်လိမ့်မှာမှာသိထားကြတယ်မှတ်ထားကြတယ်ပေါ့နော်။ဒါတဲ့ယိုးတဲ့တရားမရှိပါဘူး။ကောင်းတာကလည်းဓာတ်တဲ့ကောင်းတဲ့တရားမရှိဘူးလို့အဲ့လိုပဲဥစဉ်ကတော့ခံစားရတယ်။ဘာဖြစ်လို့လဲဆိုတော့အလွန်တရာမှပြီးပြည့်စုံနေ။မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်ရှိကိုထား။မြတ်ဗုဒ္ဓဤအဆုံးအမဆိုတာအဲ့ဒီအချက်၃ချက်ကိုဥစဉ်တို့ပြောမှာပါ။ဓမ္မပဒပါဠိတော်မှာဂါထာလေးတစ်ပုဒ်ရှိတယ်။တဗ္ဗပါပတအာကရဏံကုတလတုပတံပဒါသစိတ္တပရိယောတပဏံဧတံဗုဒ္ဓနာသာရဏံတဲ့ဘာသာရေးဘဟုတုတ္တလိုက်စားကြတဲ့ပုဂ္ဂိုလ်တွေဆိုရင်နှုတ်တဲ့အာဂုံတောင်ကြာကောင်းရမယ်ထင်ပါတယ်ဒီကထာလေးသဗ္ဗပါပတအာကရဏံကုတလတုပတံပဒါသစိတ္တပရိယောတပဏံဧတံဗုဒ္ဓနာသာရဏံအတိဘေကဘာပြောလဲဆိုတော့တဗ္ဗပါပတအာကရဏအလုံးစုံသောမကောင်းမှုတို့ကိုမပြုလုပ်ဖြစ်အောင်ရှောင်ကျင်ရမယ်ဆိုတဲ့အဆုံးအမကုသလတုပတံပဒါကုသိုလ်ကောင်းမှုမှန်သမျှကိုမိမိတန်တာမှာပြည့်စုံအောင်ကြိုးစားအထောက်ကြရမယ်ဆိုတဲ့အဆုံးအမသစိတ္တပရိယောတပဏံမိမိရဲ့စိတ်ကိုဖြူရှင်တန်ရှင်းအပြည့်ကင်းအောင်ကြိုးစားအထောက်ကြရမယ်ဆိုတဲ့အဆုံးအမဆုံးမဘယ်နှချက်လဲဗျာ၃ချက်ဧတံဗုဒ္ဓနာတာဒနံအဲ့ဒီအဆုံးအမသုံးပါးသည်ခင်ငါဝါလို့တဲစုမကပွင့်တော်မူကြပြီဖြစ်တဲ့အရှူစုသောဘုရားရှင်ကိုရောင်မြတ်ကြီးတို့ရဲ့အဆုံးအမပါတဲ့ဂေါတမဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့
တပါးရဲ့အဆုံးမတောင်မဟုတ်ဘူးတဲ့ဟုတ်လားဝင့်တော်မူပြီးသောဘုရားရှင်တိုင်းရဲ့အဆုံးအမပါတဲ့မကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်ရှိကိုထားဘယ်တရားဒေသနာပဲဖြစ်ဖြစ်ဒီအချက်၃ချက်တည်းကိုမဝင်လို့မရဒီချက်၃ချက်တည်းကိုဝင်ရတယ်ဒါကြောင့်ဒါလေးကိုပိတ်သက်ပေါင်းသူတော်ကောင်းတို့အလွန်ရိုးရှင်းတဲ့တရားလေးကိုကြည်ကြည်ပြန့်ပြန့်ရှုထောင့်မျိုးစုံကနေကြည်ပြီးတော့ဦးဇင်းတို့ပြောကြည့်ရအောင်နော်ပထမမကောင်းမှုရှောင်ဆိုတာကနေစပြီးတော့ပြောရအောင်တပ္ပပပတအကရဏံအလုံးစုံသောမကောင်းမှုတို့ကိုမပြုလုပ်ဖြစ်အောင်ရှောင်ကြဉ်ကြရမယ်မကောင်းမှုရှောင်ဒီမကောင်းမှုရှောင်ဆိုတာနဲ့ပတ်သက်ပြီးတော့မကောင်းမှုဆိုတာဘာတွေကိုပြောတာလဲမကောင်းမှုကိုရှောင်ကြဉ်ဖို့အရှုသူသောဘုရားရှင်တွေဟာဘာကြောင့်တားမြစ်တာလဲဒီမိကွန်းလေးနှစ်ခုရဲ့အဖြေကိုကြည်ကြည်ပြန့်ပြန့်ပြပြဆုံးဆုံးရှင်းရှင်းလင်းလင်းဖြေတတ်ဖို့လိုမယ်ပေါ့နော်မကောင်းမှုဆိုတာဘာတွေကိုပြောတာလဲဘာကြောင့်မကောင်းမှုကိုမပြုလုပ်ဖြစ်ဖို့တားမြစ်ရတာလဲမကောင်းမှုဟာဘာတွေလဲဆိုရင်တော့အကျဉ်းမြန်ဖြင့်မကောင်းမှုဆိုတာကာယကံမကောင်းမှုရှိတယ်ဝစီကံမကောင်းမှုရှိတယ်မနောကံမကောင်းမှုရှိတယ်အကျေအပြင်ပြောမယ်ဆိုရင်တော့မကောင်းမှုရဲ့နေပယ်ကအလွန်ကျေတယ်။ဒီနေမှာဦးရှင်တို့မကောင်းမှုရှောင်ဆိုရင်တော့အများစုကသူမြတ်သက်သက်တာတွေသူတော်ဘာပြစီမတရားယူတာတွေအဆရှိတဲ့ကြမ်းတမ်းတဲ့မကောင်းမှုတွေကိုသာလည်းစိတ်ထဲမှာမကောင်းမှုလို့တွေးပြကြတယ်ပေါ့။တဲ့ပြောရရင်ကာယကံမကောင်းမှုဝစီကံမကောင်းမှုလောက်ကိုပဲမကောင်းမှုလို့ခေါင်းထဲမှာတွေးပြတယ်ပေါ့။ကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့မကောင်းမှုကိုကြတော့မကောင်းမှုလို့တွေးပြခဲတယ်ဒါကြောင့်မကောင်းမှုရှောင်လို့ပြောလိုက်ရင်ဩစိတ်ထဲမှာတော့မကောင်းမှုမဖြစ်ဖို့ကြိုးစားရမှာပါလားဆိုတဲ့အတွေ့မျိုးလာခဲ့တယ်။တကယ်တမ်းကမကောင်းမှုရှောင်ဆိုရင်စိတ်ထဲမှာတော့အကုသိုလ်မဖြစ်အောင်မကောင်းမှုမဖြစ်အောင်ကြိုးစားကြရမှာလွယ်ပါမလားမလွယ်ဒါကြောင့်မကောင်းမှုဆိုတာအကျဉ်းမြန်ဖြင့်ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုလို့သုံးမျိုးပေါ့မကောင်းမှုရဲ့နယ်ပယ်ဘလောက်ကျယ်တယ်လဲဆိုတာကိုဦးဇင်းတို့ကောင်းမှုဆောင်ဆိုတာလေးရဲ့နောက်နားမှာပြောမယ်။ကောင်းမှုရဲ့နယ်ကျယ်ပြန့်ပုံနဲ့ဆက်ဆက်ပြီးတော့ပြောမယ်ပေါ့နော်။ခုလောလောဆယ်တော့ဘာကြောင့်မကောင်းမှုကိုရှောင်ဖို့မြတ်စွာဘုရားတားမြစ်ခဲ့တာလဲ။တကယ်လို့မြတ်တစုံတယောက်ကအဲ့လိုမေးမယ်ဆိုရင်ဘာကြောင့်မကောင်းမှုကိုရှောင်ဖို့မြတ်စွာဘုရားတားမြစ်ခဲ့တာလဲလို့မေးမယ်ဆိုရင်ရှင်ရဲမှာဆိုလို့လို့အဲ့လိုတိတိမိမိရှင်းရှင်းလင်းလင်းဖြေတတ်စေခြင်းဘာဖြစ်လို့မကောင်းမှုကိုရှောင်ကြဖို့မြတ်စွာဘုရားတမ်းမြစ်တာလဲဗျာရှင်းရပါဆိုလို့နော်စောစောကဒကာလေးကဦးစင်ကိုရှောင်တယ်ပေးသက်ကိုမေးပါဦးနဲ့ပေးသက်နည်းနည်းတက်ကြွလာအောင်ဦးစင်ကအေးစီစီတိတိငင်ငင်ထိုင်ပြီးတော့နားနေကြတာအားလုံးစိတ်ဝင်စားမှုရှိတယ်လို့ထင်ပါတယ်ဒါကြောင့်အဲ့လိုမေးတာကိုလည်းဦးစင်ကသိပြီးတော့အလေးအထားမရှိဘူးဆောင်ဘုတ်တွေဘာတွေချပေးတာလဲသိပြီးတော့မရှိဘူးကိုပြောချင်တာတော့ပဲအောက်မေ့တာဟုတ်လားကိုပြောချင်တာပဲကိုစွတ်ပြောနေတယ်ဆိုကြပါစို့နော်အဲ့ဒါခုမကောင်းမှုကိုရှောင်ဖို့ဘာကြောင့်မြတ်စွာဘုရားတားမြစ်တော်မူခဲ့တာလဲလို့မေးရင်ရှင်ရဲမှာဆိုလို့ဒါတော့မမေ့နဲ့နော်ဒီအချက်ကိုမမေ့နဲ့နော်ရှင်ရဲမှာဆိုလို့မကောင်းမှုသည်အကြောင်းတရားဖြစ်တယ်ရှင်ရဲမှုသည်အကျိုးတရားဖြစ်တယ်မကောင်းမှုနဲ့ရှင်ရဲဒုက္ခသည်အကြောင်းအကျိုးတစ်စုံနော်မကောင်းမှုကိုမရှောင်မဲနဲ့ဆင်းရဲဒုက္ခကမလွတ်နိုင်မကောင်းမှုကိုပြုမိမယ်ဆိုရင်တော့အကျိုးတရားဖြစ်တဲ့ဆင်းရဲဒုက္ခကိုတေချာဖို့သိမ့်ပယ်ရလိမ့်မယ်အကြောင်းကိုပြုမိရင်အကျိုးတရားဆိုတာရှောင်လို့မရဘဝမှာဖြစ်နေတာတွေကကိုဖြစ်ခြင်းသာသူဖြစ်ခြင်းသာကိုဆန္ဒသူဆန္ဒအလျောက်ဖြစ်နေကြတာမဟုတ်အကြောင်းရှိသည့်အလျောက်ဆိုတာဖြစ်နေကြတာဟုတ်လားဒါကြောင့်မကောင်းမှုဆိုတဲ့အကြောင်းတရားကိုရှောင်မှသာလေဆင်းရဲခြင်းဆိုတဲ့အကျိုးတရားကလွတ်ငြိမ်းချမ်းသာခွင့်ရကြမယ်哦ဒါကြောင့်မကောင်းမှုကိုရှောင်ဖို့ဘာကြောင့်မြတ်စွာဘုရားတားမြစ်တာလဲလို့မေးရင်ဆင်းရဲမှာဆိုလို့ဒီနေရာမှာမကောင်းမှုနဲ့ဆင်းရဲဒုက္ခသည်အကြောင်းအကျိုးသဘောဖြစ်တယ်ဆိုတာလေးကိုပို့ပြီးတော့ပေါ်လွင်ထင်ရှားသွားအောင်ဥဒ္ဒံပါဠိတော်မှာမြတ်စွာဘုရားကျူးရင်ခဲ့တဲ့ဂါထာလေးတစ်ခုကိုပြောမယ်နော်ဥဒ္ဒံဆိုတာကစောစောကလည်းပြောခဲ့ဘူးပါလေစိတ်ထဲမှာမဆန့်တော့လို့နှုတ်တော်ကနေအလိုလိုရှမ်းကြလာတဲ့ဇာတ်မျိုးဒါကိုဥဒန်းဇာတ်လို့ခေါ်အဲ့ဒီဥဒန်းဇာတ်လေးတွေကြီးစုပြီးတော့မှတ်တမ်းတင်ထားတာဦးဇင်းတို့ခုတ်တကနိကေထဲမှာဥဒန်းပါဠိတော်ဆိုပြီးတော့ရှိတယ်
ကိုအဲ့ဒီဂါထာလေးတပုတ်ပြောပြမယ်ဒီဂါထာလေးကိုမပြောသေးခင်မှာဒီဂါထာလေးမြတ်စွာဘုရားနှုတ်တော်ကနေပြီးတော့အလိုလိုဥဒန်းကျူးရင်သွားအောင်အကြောင်းဖန်လာတဲ့အကြောင်းတရားလေးကိုအရင်ပြောပြမြတ်စွာဘုရားအခါတစ်ပါးမှာရှင်တဝန်ကျောင်းတော်ကနေပြီးတော့သာဝတိမြို့ထဲကိုဆုံးခံကြွတယ်အဲ့လိုဆုံးခံကြွတဲ့အခါကျတော့သာဝတိမြို့ရဲ့အရှင်သာလေးမှာရေကန်ကြီးတကန်ရှိတယ်အဲ့ဒီရေကန်ကြီးဘေးကနေမြတ်စွာဘုရားဖြတ်လျှောက်ရတယ်အဲ့လိုမြတ်စွာဘုရားကြွသွားတော့ရေကန်ထဲမှာကလေးတွေငါးဖန်းနေတာတွေ့ရတယ်တဲ့ဒါကိုမြင်တဲ့အခါကျတော့မြတ်စွာဘုရားကဒါကလေးတွေပဲဆိုပြီးတော့လက်လျူမရှိဘူးအဲ့ဒီကလေးတွေကိုခြေသားတို့လာကြဒီနားလာကြအဲ့လိုခေါ်တဲ့အခါကလေးတွေမြတ်စွာဘုရားနဲ့ရောက်လာတော့မြတ်စွာဘုရားကအဲ့ဒီကလေးတွေကိုအဖက်လှုပ်ပြီးတော့စကားပြောတယ်ဘာပြောတော့ဆိုတော့ခြေသားတို့မင်းတို့ဟာဆင်းရဲဒုက္ခကိုကြောက်သလားတဲ့တက်ကလေးတွေကမှန်လားပါဗျာတပည့်တော်တို့ဆင်းရဲဒုက္ခကိုကြောက်ပါတယ်ဗျာဆင်းရဲဒုက္ခလူတိုင်းကြောက်တာပေါ့ဆက်ပြီးတော့မေးတယ်တဲ့မြတ်စွာဘုရားကခြေသားတို့မင်းတို့ဟာဆင်းရဲဒုက္ခကိုနှစ်သက်ကြသလားတဲ့မြတ်စွာဘုရားတပည့်တော်တို့ဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးဗျာပင်ကိုအသိဉာဏ်ရှိတဲ့လူမှန်ရင်ဒီလိုပဲဖြေရမှာပေါ့နော်ဆင်းရဲဒုက္ခကိုကြောက်ပါတယ်ဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးတဲ့အဲ့ဒါလို့ဆင်းရဲဒုက္ခကိုကြောက်ပါတယ်ဗျာဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးလို့ဖြေတဲ့ကလေးတွေရဲ့ရှေ့မှာမြတ်စွာဘုရားနှုတ်တော်ကနေအလိုလိုဥဒန်းစကားထွက်လာတယ်သစီဘာယထဒုက္ခတာသစီဟောဒုက္ခမပိယမာကတ္ထပါပကံကမ္မအာဝိဝါယတိဝါရဟောတဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့သစီဘာယထဒုက္ခတာဆင်းရဲဒုက္ခကိုတကယ်လို့သင်တို့ဟာကြောက်ကြတယ်ဆိုလို့ရှိရဲ့သစီဟောဒုက္ခမပိယံဆင်းရဲဒုက္ခကိုသင်တို့ဟာတကယ်လို့မနှစ်သက်ကြဘူးဆိုလို့ရှိရဲ့မာကတ္ထပါပကံကမ္မအဝိဝါယတိဝါရဟောလူရှိမှာပဲဖြစ်ဖြစ်ကိုယ်ရမှာပဲဖြစ်ဖြစ်မကောင်းတာကိုမလုပ်ရဘူးတဲ့ဟောဆင်းရဲကိုကြောက်တယ်ဆင်းရဲကိုမနှစ်သက်ဘူးဆိုရင်လူရှိမှာပဲဖြစ်ဖြစ်လူကိုရာမှာပဲဖြစ်ဖြစ်မကောင်းမှုကိုမဟုတ်တာတွေကိုမလုပ်ရဘူးတဲ့ဒီနေ့မှာစဉ်းစားစရာစကားကတော့အာဝိဝါယတိဝါရဟောဆိုတဲ့စကားမကောင်းမှုမလုပ်နဲ့လို့ရိုးရိုးမပြောဘဲနဲ့ရှေ့တွင်ပဲဖြစ်ဖြစ်ကိုရာမှာပဲဖြစ်ဖြစ်ဆိုတဲ့ဝိသေသနာစကားလေးထည့်ထားဘာလို့အဲ့ဒါလေးထည့်ထားစဉ်းစားစရာရှိဒီကဓမ္မတော့ဦးရှင်တို့ဥထုရှင်တွေလူသားမန္တေဟာများသောအားဖြင့်လူရှိသူရှိမှာတော့ဟာဟာပါမနေကြတာသူသူကိုကိုဟုတ်လားလူကွယ်ရာရောက်ပြီစိတ်ကွယ်ရာရောက်ပြီဆိုရင်တော့စိတ်အလိုလိုက်ပြီးတော့ထင်တိုင်းကျေးကြတာနော်ဒါကြောင့်မြတ်စွာဘုရားကရှိမှာပဲဖြစ်ဖြစ်ကွယ်ရာမှာပဲဖြစ်ဖြစ်ဆင်းရဲကိုယ်ကကြောက်တယ်ဆင်းရဲကိုယ်ကမနှစ်သက်ကြဘူးဆိုလို့ရှိရင်တော့မကောင်းတာကိုမလုပ်ရဘူးတဲ့တကယ်လို့မကောင်းမှုကိုသင်တို့လုပ်ကြမယ်ဆိုလို့ရှိရင်ထွက်ပြေးသောလည်းပဲဆင်းရဲဒုက္ခကမလွတ်နိုင်ဘူးတဲ့ဟောအဲ့ဒါလေးပါသေးတယ်နော်မကောင်းမှုကိုသာလုပ်မိမယ်ဆိုရင်တော့ဖွဲ့ပြီးတော့လည်းပဲဆင်းရဲဒုက္ခကမလွတ်နိုင်ဘူးတဲ့ဟုတ်လားအကြောင်းအကျိုးလောကကြီးကိုအကြောင်းတရားကိုပြုမိပြီဆိုရင်အကျိုးတရားကိုသိမ့်ပါရလိမ့်မယ်ဟုတ်ရလားဒါကြောင့်စောစောကမကောင်းမှုနဲ့ဆင်းရဲဒုက္ခဆိုတာအကြောင်းအကျိုးသဘောလို့ဒါပြောခဲ့တာနော်ဒါကြောင့်မြတ်စွာဘုရားဘာကြောင့်မကောင်းမှုကိုမပြုလုပ်ကြဖို့တမ်းပစ်တော်မူခဲ့တာလဲလို့မေးရင်ဆင်းရဲမှာဆိုလို့နော်ဒါကဦးရှင်တို့မကောင်းမှုမပြုရဘူးလို့တမ်းမြည်ရခြင်းရဲ့အဓိကအကြောင်းရင်းပေါ့ဦးဇင်းတို့ပြောစရာအချက်လက်ကများနေတော့ဒီလောက်ပဲမကောင်းမှုရှောင်ကိုပြီးရအောင်မကောင်းမှုရှောင်ပြီးတော့ဘာလာမလို့ကောင်းမှုရှောင်နော်ကုသလသူပါတံပဒာကောင်းတာမှန်တယ်မြတ်မိမိတန်တာမှာဖြစ်ပေါ်အောင်ကြိုးစားရပဲဒီနေ့မှာကောင်းမှုဆိုတာလည်းပဲကာယကံကောင်းမှုရှိတယ်ဝစီကံကောင်းမှုရှိတယ်မနောကံကောင်းမှုရှိတယ်အဲ့ဒါကိုဦးဇင်းတို့ရှိသူတော်ကောင်းကြီးတွေကကောင်းမှုဆောင်လို့ဒီလိုလေးအနှစ်သာရရှိရှိရေးတယ်ဆောင်ဆိုတဲ့စကားလုံးလေးကအလွန်အတိတ်ပဲကောင်းတယ်ဆောင်နေဆိုတာကအမြဲတမ်းလို့လည်းပဲအတိတ်ပဲကတည့်ရောက်တယ်ဟုတ်တယ်မဟုတ်လားအဲ့တော့ဆိုလိုတာကကုသိုလ်ကောင်းမှုတမျိုးမဟုတ်တမျိုးမိမိတန်တမှာအမြဲတမ်းဖြစ်အောင်ကြိုးစားရမယ်ဆိုတဲ့အတိတ်ပဲဟုတ်လားဒါကဦးဇင်းတို့စဉ်းစားစရာလေးကိုပြောတာတတိကောင်းမှုကိုလည်းဘာကြောင့်ဆောင်ထားကြဖို့မိမိတန်တမှာဖြစ်ပေါ်အောင်ကြိုးစားကြဖို့ဘုရားအဆူဆူတိုက်တွန်းတော်မူခဲ့တာလေဘာကြောင့်ကောင်းမှုကိုပြုကြလို့တိုက်တွန်းခဲ့ရတာတို့တကယ်လို့သာတစ်ဆုံးတစ်ယောက်ကအဲ့လိုမေးမယ်ဆိုရင်ချမ်းသာစေခြင်းလို့ပါလို့ဒီလိုတူတူလေး
ထီထီမိမိလေးဖြေရမယ်။ဘာဖြစ်လို့လဲတော့ချမ်းသာစေခြင်းပါ။နော်။ကုသိုလ်ကောင်းမှုသည်အကြောင်းတရားချမ်းသာဒုက္ခသည်အကျိုးတရားကုသိုလ်ကောင်းမှုနှင့်ချမ်းသာဒုက္ခဆိုတာအကြောင်းအကျိုးတစ်စုံ။အဲ့တော့အကြောင်းအကျိုးဘယ်နှစုံရှိသွားပြီဦးဇင်းပြောတာ။နှစုံရှိသွားတယ်နော်။မကောင်းမှုနှင့်ဆင်းရဲဒုက္ခသည်အကြောင်းအကျိုးတစ်စုံ။ကောင်းမှုနှင့်ချမ်းသာဒုက္ခသည်အကြောင်းအကျိုးတစ်စုံ။ဘယ်သူကမှမကောင်းမှုသည်ဆင်းရဲကျိုးကိုပေးစီကောင်းမှုသည်ချမ်းသာကျိုးကိုပေးစီလို့ဖန်တီးထားတာမဟုတ်။တဘာဝတရားကြီးရဲ့သဘောကိုကဒီတိုင်းမယုတ်သေးဆိုရင်တော့ဆက်မှာပဲ။ထန်းလျက်ဆိုရင်တော့ချိုမှာပဲ။ဒီသဘောပဲ။ဟုတ်လား။ဒါကြောင့်ဦးဇင်းတို့အဘိဓမ္မာကျမ်းစာတွေထဲမှာအကုသိုလ်နဲ့ပတ်သက်ပြီးတော့ဘယ်လိုပြောလဲ။အကုသလံသာဝိဇ္ဇဒုက္ခဝိပါကလက္ခဏာ။မကောင်းမှုဆိုတာသာဝိဇ္ဇအပြစ်နဲ့တကွဖြစ်တယ်။ဒုက္ခဝိပါကလက္ခဏာဆင်းရဲတဲ့အကျိုးကိုပေးရတဲ့သဘာဝရှိတယ်ဒါသူ့ရဲ့ပင်ကိုယ်သဘောပဲဒါသူ့ကိုကိုယ်သွမ်းပြီးတော့ထိမိမယ်ဆိုရင်တော့သူကတော့သူ့ရဲ့အစွမ်းကိုပြမှာအဲ့ဒါလိုပဲကောင်းမှုမှလည်းပဲအစွမ်းရှိတယ်သူ့ရဲ့ပင်ကိုယ်သဘောလက္ခဏာတွေရှိတယ်ကုသလံအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတာအနာဝိဇ္ဇအပြစ်ကင်းတဲ့သဘောရှိတယ်ဒုက္ခဝိပါကချမ်းသာဒုက္ခကိုကျိုးပေးတဲ့လက္ခဏာရှိတယ်ဟုတ်လားဒါကြောင့်ဘာကြောင့်ကောင်းမှုကိုပြုဖို့မြတ်စွာဘုရားတိုက်တွန်းတာလဲလို့မေးရင်ချမ်းသာစေခြင်းလို့ကောင်းမှုနဲ့ချမ်းသာဒုက္ခသည်အကြောင်းအကျိုးသဘောဒါကြောင့်ဦးဇင်းတို့အင်္ဂုတ္တပါဠိတော်တတ္တကနိပတ်ထဲမှာမြတ်စွာဘုရားဟောထားတဲ့အလွန်ထင်ရှားတဲ့စကားလေးတစ်ခုရှိတယ်ပေးတဲ့တို့ကြားဥပါရယ်ပုံညာဘိက္ခဝေမာဘာယိဋ္ဌဒုက္ခတေတံအဓိဝဆနပုံဉ္စံဘိက္ခဝေမာဘာယိဋ္ဌဒါလေးတော့ကြားဘူးမယ်ထင်ပါဘိက္ခဝေယဟန်တော်တို့ပုံဉ္စံကုသိုလ်ကောင်းမှုကိုမာဘာယိဋ္ဌမကြောက်ကြကုန်နဲ့ယဟန်တို့ကောင်းမှုကိုမကြောက်နဲ့တဲ့ကောင်းမှုကိုမကြောက်နဲ့ဆိုတဲ့စကားလေးကဒကာမတို့ဦးဇင်းတို့တို့ကကောင်းမှုကိုနည်းနည်းတော့ကြောက်တယ်ဆိုတဲ့အတိအပယ်ကိုတည့်ရောက်စေတယ်ဟုတ်တယ်မဟုတ်လားဟောကြောက်တယ်ဆိုတာတဲ့ကောင်းမှုပြုရင်တိတ်ပြီးတော့စိတ်မထက်သန်ဘူးမရဲရှင်ဘူးမရဲဝံ့ဘူးကိုကိုကိုအရန်ကြီးဆုံးမပြီးတော့တိုက်တွန်းနိုင်မှနှိုးဆော်နိုင်မှရှိရင်နည်းနည်းပဲရွေ့ရတာဟုတ်လားဒါကြောင့်ကောင်းမှုကိုဘာလဲတော့ရဲရဲဝံ့ဝံ့လို့ဒါပြောတာပါနော်ကောင်းမှုကိုမကြောက်ကြနဲ့ပုံဉ္စံဘိက္ခဝေမာမာယိဋ္ဌယဟန်တို့ကောင်းမှုကိုမကြောက်ကြနဲ့ဒုက္ခတေတံအဓိဝဆန္ဒကောင်းမှုဆိုတာချမ်းသာဒုက္ခရဲ့နာမည်တဲ့ဟောဘလောက်အားရှိစရာကောင်းကောင်းမှုဆိုတာဘာရဲ့နာမည်ချမ်းသာဒုက္ခရဲ့နာမည်ဒီနေရာမှာကောင်းမှုကလည်းပဲသောသောကပြောခဲ့တယ်ကာယကံကောင်းမှုဝစီကံကောင်းမှုမနောကံကောင်းမှုလို့သုံးမျိုးအရက်ထဲမှာအလွန်အသုံးများတဲ့ဘာသာရေးဟောတာနဲ့ပြောရရင်ကောင်းမှုကဒါနကောင်းမှုရှိတယ်သီလကောင်းမှုရှိတယ်တမာတိကောင်းမှုရှိတယ်ပညာကောင်းမှုရှိတယ်လေးမျိုးအုပ်စုကြီးလေးစုဒါကတော့အဘိဓမ္မာစကားခက်ဆန်ဆန်ပေါ့နော်ဒါနသီလတမာတိပညာသူ့ထက်ပိုပြီးတော့အဘိဓမ္မာဆန်တဲ့စကားနဲ့ပြောရရင်တော့အလောဘအဒေါသအမောဟအခြေခံတဲ့တဘာဝဟုတ်လားအဲ့ဒါဘေးတဲ့ပေါင်းသူတို့ကောင်းတို့ကောင်းမှုရဲ့အဓိပ္ပာယ်ကောင်းမှုရဲ့နေပယ်ကလည်းအလွန်ကျေတယ်ဒီနေရာမှာဦးဇင်းတို့မကောင်းမှုနဲ့ကောင်းမှုဟာနေပယ်အလွန်ကျေတယ်ဆိုတာကိုနားလည်ဖို့အတွက်တနည်းအားဖြင့်အကုသိုလ်နဲ့ကုသိုလ်ရဲ့သဘာဝတွေကိုပို့ပြီးတော့သဘောပေါက်ဖို့အတွက်သံယုတ်ပါဠိတော်မှာမြတ်စွာဘုရားဟောထားတဲ့ကုသိုလ်နဲ့အကုသိုလ်ဆိုတာနဲ့ပတ်သက်တဲ့ဒေသနာလေးအကျဉ်းချင်းလေးပြောပြမယ်ဘာဟောထားတော့ဆိုတော့ယဟန်တို့တဲ့အကုသိုလ်အကုသိုလ်လို့မှန်မှန်ကန်ကန်ပြောကျင်တယ်ဆိုရင်និဝရဏတရား၅ပါးကိုအကုသိုလ်လို့ပြောလိုက်ပါတဲ့និဝရဏတရား၅ပါးသည်တသက်သောအကုသိုလ်တရားမျှတာဖြစ်တယ်တဲ့အကုသိုလ်ဆိုတာကိုမှန်မှန်ကန်ကန်ပြောနိုင်ကျင်တယ်ဆိုရင်ဘာကိုပြောရမလဲនិဝရဏတရား၅ပါးကိုအကုသိုလ်လို့ပြောတဲ့ယဟန်တို့တဲ့ကုသိုလ်လို့မှန်မှန်ကန်ကန်ပြောကျင်တယ်ဆိုရင်တော့တတိပဋ္ဌာန်တရား၄ပါးကိုကုသိုလ်လို့ပြောလိုက်ပါတဲ့တတိပဋ္ဌာန်တရား၄ပါးသည်တသက်သောကုသိုလ်ကောင်းမှုဖြစ်တယ်တဲ့ဟောကုသိုလ်လို့မှန်မှန်ကန်ကန်ပြောကျင်တယ်ဆိုရင်တတိပဋ္ဌာန်တရား၄ပါးကိုဟောပြောပါတဲ့နော်တတိပဋ္ဌာန်တရား၄ပါးဟာတသက်ကုသိုလ်တရားဖြစ်တယ်ကေဝလဆိုတဲ့စကားလေးနဲ့ဟောတသက်ဘာမှမလျော်ဘူးကုသိုလ်လေးတသက်အလွန်တန်ရှင်းဖြူစင်တဲ့ကုသိုလ်လေးတတိပဋ္ဌာန်တရားဆိုတာအဲ့ဒါအဲ့ဒီဒေသနာတွေကိုပိဋကပေါင်းသူတော်ကောင်းတို့တည်တည်ချာချာစဉ်းစားကြည့်လို့ရှိရင်ဩအကုသိုလ်ဆိုတာဘယ်လောက်ထိနည်းနည်းလေးကျက်ပြန့်တယ်လဲ
ကုသိုလ်ဆိုတာလည်းဘယ်လောက်ထိနည်းနည်းကျပြန်လဲဆိုတာပို့ပြီးတော့သဘောပေါက်เสียမှာရှိဘူးလားရှိရနော်အဲ့တော့ဒီနေ့အဖြစ်လည်းပဲအကုသိုလ်ဆိုတာကိုပို့ပြီးတော့နားလည်ဖို့ကုသိုလ်ဆိုတာကိုပို့ပြီးတော့နားလည်ဖို့အတွက်ပေတ္တုနိဝရဏဆိုတဲ့စကလုံးတတိပဋ္ဌာန်ဆိုတဲ့စကလုံးဒီစကလုံးနှလုံးကိုနားလည်ဖို့လိုလာတယ်ဟုတ်တတိပဋ္ဌာန်ဆိုတာလေးတော့စောစောကပြောခဲ့ပါပြီနိဝရဏဆိုတာကတော့ဒီနေရာမှာမပြောရသေးဘူးအကုသိုလ်ဆိုတာကိုကြည်ကြည်ပြင်းပြင်းနားလည်ခြင်းနဲ့ဆိုရင်နိဝရဏရဲ့အကြောင်းကိုနားမလည်လို့မရနိဝရဏဆိုတဲ့စကားလုံးကိုကောင်းကောင်းနားလည်ရအဲ့တော့နိဝရဏဆိုတာဘာပြောတာတော့နိဝရဏဆိုတဲ့ပါဠိစကားကပမာလို့ပြောရရင်အပိတ်အပင်အကာအကွယ်အတားဆီးလို့အဓိပ္ပာယ်ရဒီစိတ်ကိုအမှန်တရားကိုမမြင်အောင်ဖုံးကွယ်ပိတ်ပင်တဲ့အစွမ်းတတ္တိရှိတဲ့တရားတွေကိုနိဝရဏလို့ခေါ်တယ်နိဝရဏတရားဘယ်နှပါးရှိတယ်လို့ကြားလို့တော့ငါးပါးနိဝရဏတရား၅ပါးကပါတယ်တော့ဗျ။နံပါတ်၁ကာမိသန္တာနိဝရဏတော်တယ်နော်။ဟိုတလောကမန္တလေးမှာဦးဇင်းကနံပါတ်၁ဆိုလို့တရားအမှပါမှမပြောဟုတ်လား။နော်နံပါတ်၁ကာမိသန္တာနိဝရဏကာမိသန္တာဆိုတာကာမဂုဏ်အာယုန်တွေရဲ့ပုံမှာအလိုဆန္ဒတွေရှိနေတာ။လူငယ်တွေနားလည်အောင်ရှင်းရှင်းပြောရရင်တော့မြင်ချင်းနေတာကြည့်ချင်းနေတာနားထောင်ချင်းနေတာကြားချင်းနေတာနန်းရှူခြင်းနေတာစားတော့ခြင်းနေတာတွတ်ထခြင်းနေတာဒါကိုပါခေါ်ကာမိသန္တာတဲကိုကောက်ရင်လောဘတဲကိုကောက်တယ်ဆိုတဲ့စကားလေးကအပြီးတမတင်းတန်းတက်ဖူးတဲ့လူတွေဆိုရင်သိမယ်ဟုတ်လားတဲကိုကောက်တယ်ဆိုတာဒါရဲ့အပြီးတမစကားအသုံးနှုန်းကဘာလဲလို့ပြောတာအဲ့တော့ကာမိသန္တာဆိုတာအပြီးတမစကားလုံးနဲ့ပြောမယ်ဆိုရင်လောဘကိုပြောတာဟုတ်ရဲ့လားအဲ့ဒီကာမိသန္တာဟာစိတ်ထဲဝင်လာပြီဆိုလို့ရှိရင်ဒီစိတ်ဟာအမှန်တရားကိုမမြင်တော့ချမ်းသာနဲ့ဝေးသွားအဲ့လိုအမှန်တရားကိုမမြင်အောင်ရှေ့ကနေပိတ်ပင်ကာကွယ်တားဆီးထားတဲ့သဘောရှိလို့မို့ဒီလောဘဆိုတဲ့ကာမိသန္တာကိုနိဝရဏလို့ပြောတာဒါကိုမြတ်စွာဘုရားကစိတ်ထဲမှာရှင်းသွားအောင်ဥမာလေးပေးပြီးတော့ဟောထားတာရှိတယ်ရှေ့တုန်းကကိုယ့်ရဲ့မျက်နာရည်ကိုကြည့်ကျင်တယ်ဆိုလို့ရှိရင်ခုခေတ်လိုမှန်တော့ပါတော့မပေါ်သေးဘူးမပေါ်သေးတော့ဘာလုပ်ရအောင်ဆိုတော့ကြည်ပြားလေးကိုညီးနေအောင်ပြားနေအောင်ခတ်အဲ့ဒါကိုအချင်းကြီးလေးပါလေးနဲ့တုတ်ပြီးတော့ဝင်းတောက်နေပြီဆိုတော့အဲ့ဒါလေးပေါ်မှာကိုယ့်ရဲ့မျက်နှာကိုကြည့်ရတာအဲ့ဒါကိုကြည်မုံလို့ခေါ်တာဟုတ်လားအဲ့ဒါကလည်းငွေကြည်မတက်နိုင်တဲ့လူကအဲ့ဒီကြည်မုံကအိမ်တိုင်းမရှိဘူးအဲ့တော့ဘယ်လိုလုပ်ရတော့ဆိုတော့အများစုကနော်အလင်းရောင်ရှိတဲ့နေရာလေးမှာခြားထားတဲ့ငိမ့်နေတဲ့ရေကွက်ထဲကရေမျက်နှာပြင်ပေါ်မှာကိုယ့်မျက်နှာရည်ကိုကြည့်ရတာဒါရှိတဲ့ကမှန်ကြည့်တဲ့အနေထားပေါ့အဲ့လိုရေမျက်နှာပြင်ပေါ်မှာကိုယ့်ရဲ့မျက်နှာရည်ကိုကြည့်တဲ့ပုံကဟာတကယ်လို့သာအဲ့ဒီရင်မျက်နှာပြင်ပေါ်မှာဆေးရောင်အစိမ့်တွေအဝါးတွေအနီတွေဆေးမုံရောင်စုံတွေကျနေမယ်ဆိုရင်ကိုယ့်ရဲ့မျက်နှာရည်ကိုမြင်ရတော့ရင်မျက်နှာပြင်ပေါ်မှာဆေးရောင်စုံကျေပြန့်ထားရင်ကိုယ့်ရဲ့မျက်နှာရည်ကိုမမြင်ရအောင်သူတို့ကကွယ်သွားပြီအဲ့လိုပဲကိုယ့်ရဲ့စိတ်မျက်နှာပြင်ပေါ်မှာလောဘပြတ်ထန်းတဲ့ကာမိသန္တာစောစောကပြောတဲ့မြင်ခြင်းစိတ်ချခြင်းစိတ်ဓာတ်တွေအဲ့ဒါတွေဝင်လာပြီဆိုရင်အဲ့ဒီစိတ်ကအမှန်တရားကိုမမြင်ရတော့ကိုယ့်ရဲ့မြိတ်မှာကိုယ့်ရဲ့စိတ်မှာဆေးရောင်စုံတွေဖုံးထားအရောင်မျိုးစုံခြေထားဟိုဟာလေးရခြင်းဒါလေးရခြင်းဟိုဟာဖြစ်ခြင်းဒီဟာဖြစ်ခြင်းဟုတ်လားအဲ့ဒီချိန်မှာအမှန်တရားကိုမသိနိုင်ဒါကြောင့်လောဘဆိုတဲ့ကာမိသန္တာတွေဖုံးကွယ်နိုင်တဲ့အစွမ်းရှိတယ်ဒါကြောင့်သူသည်និဝရဏဒါနံပါတ်1និဝရဏပေါ့နောက်နံပါတ်2និဝရဏဘာလဲတော့ပြာပါဒပြာပါဒဆိုတာတဲကိုကောက်ရင်ဒေါသဒေါသဆိုတာကနှစ်မျိုးရှိတယ်ဗျတကြွရတဲ့ဒေါသရှုပ်နေတဲ့ဒေါသတကြွရတဲ့ဒေါသဆိုတာတော့တတ်မဲ့ဖြစ်မဲ့ရိုက်မဲ့နှဲမဲ့ရှူမဲ့ရှင်းမဲ့ပေါက်ပွဲနေတာရှုပ်နေတဲ့ဒေါသဆိုတာကတော့ပူလောင်နေဆိုးရိမ်နေထိတ်လန့်နေကြောက်ရွံ့နေတုန်လှုပ်နေလွမ်းနေဆွေးရည်ဒါတွေဟာပါတော့ရှုပ်နေတဲ့ဒေါသဘယ်ဒေါသပဲဖြစ်ဖြစ်စိတ်ထဲဝင်လာရင်တော့အမှန်တရားကိုမမြင်အောင်ဖုံးကွယ်တာကြီးပဲဥပမာတဲ့ကိုယ့်ရဲ့မျက်နှာရည်ကိုကြည့်တဲ့ပုဂ္ဂိုလ်ဟာသူကြည့်တဲ့ရည်တွေကစူးပွက်နေတယ်ဆိုရင်တော့မျက်နှာရည်ကိုဘယ်လိုမှမြင်ရမှာမဟုတ်ဘူးတဲ့။ဒါမျက်စောဖျက်ပေးတဲ့ဥမာဘလောက်ကောင်းရအောင်။အဲ့လိုပဲဒကာဓမ္မတို့ဦးဇင်းတို့ရဲ့စိတ်ဟာဒေါသဖြင့်စူးပွက်နေပြီဆိုရင်အမှန်တရားကိုမမြင်အောင်။နောက်ဒေါသဖြစ်နေတော့စိတ်ကပွက်နေနော်ပူလောင်ပြီးတော့အခုချောင်းချောင်းထားတယ်။ဘလို့လုပ်ပြီးတော့မှအမှန်တရားကိုမမြင်ရတော့။ဒါကြောင့်ဒေါသသည်ဖုံးကွယ်နိုင်တဲ့အစွမ်းရှိလို့နေဝရဏနောက်တတိယနေဝရဏကဘာလဲတော့ထိနာမိတ္တနေဝရဏသူကြတော့နှစ်မျိုးတွဲပြောတယ်เนาะထိနာမိတ္တစိတ်စေတသိက်တို့ရဲ့ထိုင်မှန်ပြင်းရည်ခြင်းသဘောလူငယ်တွေနားလည်အောင်ပြောရရင်တော့အိတ်ချင်ငိုင်မြည်တဲ့သဘော
သူလည်းပဲဝင်လာပြီဆိုရင်အမှန်တရားကိုမမြင်အောင်ဖုံးကွယ်နေတာပဲသူလည်းအထင်မသေးနဲ့အိတ်ချင်ကိုင်းပြီးလာပြီဆိုဘာမှစိတ်ဝင်စားဘူးအိတ်ပဲအိတ်လိုက်ချင်တော့မလွယ်ဘူးသူ့ကိုလည်းတားဖို့တိတ်မလွယ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒါကတော့မြတ်စွာဘုရားဘယ်လိုဥမာပေးတုံးဆိုတော့ရေတွေကရေညှိတွေတင်းနေတယ်မော်တွေတင်းနေတယ်ဆိုအဲ့ဒီရေမျက်နှာပြင်ပေါ်ကကိုယ့်မျက်နှာရည်ကိုမြင်ရအောင်အဲ့လိုပဲကိုယ့်ရဲ့စိတ်ထဲမှာရေညှိတွေနဲ့တူတယ်ထိနမိတ်တာဝင်းနေရင်ဒီစိတ်ဟာအမှန်တရားကိုမမြင်နိုင်ဘူးဒီလိုဥမာပေးရတယ်။ဘယ်နှချက်ရှိသွားလဲ။၃ချက်ရှိပါဘူး။နောက်၄ခုမြောက်និဝရဏကဘာလဲတော့။ဥဒိစ္စကုကုစ္စនិဝရဏသူကြလဲနှမျိုးတွဲပြောတယ်နော်။ဥဒိစ္စရဲ့ကုကုစ္စဥဒိစ္စဆိုတာကပြန့်လွင့်နေတဲ့ဘောစိတ်ဟာအာယုံတစ်ခုတည်းကိုမရက်တည်နိုင်ဘူးတွေးခြင်းဟာတွေးနေတာတွေးတာတွေကသဘာဝကြတာတွေရောမကြတာတွေရောဖြစ်နိုင်တာတွေရောမဖြစ်နိုင်တာတွေရောဖြစ်ခဲ့တာတွေရောမဖြစ်သေးတာတွေရောစုံးနေတာဘောကဘာတွေတွေးလို့တွေးနေမှကိုမသိဘူးအဲ့ဒါလိုတစ်ခုတည်းသောအာယုံကမရက်တည်နိုင်ပဲနဲ့ပြန့်လွင့်နေတဲ့ဘောကိုဥဒိစ္စကုကုစ္စဆိုတာကြတော့ဘာလဲတော့နောင်တဖြင့်ပူပန်တဲ့ဘောဒီနေ့မှနောင်တဆိုတာကလည်းနှမျိုးရှိတယ်အကျဉ်းမြင်ပေါ့လေပြုမိမာတဲ့အကုသိုလ်နဲ့ပတ်သက်ပြီးတော့ရတဲ့နောင်တမှားလိုက်တာငါလုပ်ခဲ့တာပြောခဲ့တာအဲ့ဒီလိုနောင်တမျိုးကြောင့်ပူလာစီကဆင်းရဲလာနောင်တဆိုမှတော့ပူမှာပေါ့နောက်နောင်တတစ်မျိုးကဘာလဲဆိုတော့မလုံလိုက်ရတဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့နောင်တရတာဩငါလုံနိုင်တော့ငါမလုပ်ခဲ့ရအောင်သူတဖြင့်ဒီလိုနောင်တမျိုးကတေဂာနီးမှာရတဲ့တောင်မတေခင်တော့တိတ်ဒီနောင်တကမလာသေးဘူးကိုယ်နဲ့ကိုယ်အဟုတ်ကြီးထင်ကိုလည်းပဲတော်တော်ဟောအကုလို့ရသေးတယ်လို့ထင်တာပေါ့ငါရှာနိုင်တယ်ဖွင့်နိုင်တယ်လုံနိုင်တယ်ခြင်နိုင်တယ်သွားနိုင်တယ်လာနိုင်တယ်ကျမကြီးလေးကလည်းကောင်းနေတော့ဘာမှအဆင်မပြေတာအသိမရှိတေဂာနီးရောက်ပြီဆိုတော့အဲ့ဒီဟာတွေတခုမှမရှိတော့ကိုလေးကအကုန်ထွက်သွားကြပြီရှိတာလည်းဘယ်မှဘယ်ဟာမှအကုလို့မရတော့ဘလောက်ရင်းနှီးတဲ့လူပဲဖြစ်ဖြစ်ဘလောက်ချစ်တဲ့လူပဲဖြစ်ဖြစ်အကုလို့မရဘူးမရဘူးဆိုတာကသူကအကူကြီးမပေးခြင်းလို့မဟုတ်ဘူးအကူကြီးပေးလို့ကိုမရတာဒါပြောတာအဲ့ဒီအချိန်ကျတော့ကိုယ့်ဘက်ကမမမမယက်တီမဲ့ရာကဘာရှိတော့ကိုယ်လှုပ်ထားတဲ့ကောင်းမှုပဲရှိတော့တာအဲ့ဒီအချိန်မှာအော်ငါဘာမှမလုပ်ခဲ့ရပါလားနော်ထွန်းပေါအောင်အသိဉာဏ်ကိုကြီးမအောင်လုံနိုင်ခွင့်ရှိပါလက်ကဲနဲ့ငါဘာမှလည်းပဲဟိုးဟာကောင်းကောင်းကန်းကန်းမသိခဲ့ရပါလားအော်အဲ့ဒီမှာပါတော့နောင်တရအဲ့တော့ဒီချိန်တုန်းကဦးဇင်းတို့နောင်တဝေးရွေးအေးပါစေဆိုတရားလေးတခုဟောတယ်နော်အကုသိုလ်ပြုမိပြီလို့ရတဲ့နောင်တမျိုးကိုမိုက်နောင်တလို့အဲ့တုန်းကပြောခဲ့တော့ကုသိုလ်မလုပ်ခဲ့ရလို့ရတဲ့နောင်တမျိုးကိုမေ့နောင်တာလို့ပြောတာ။မိုက်လို့ရတဲ့နောင်တာလည်းအဆင်မပြေဘူး။မေ့လို့ရတဲ့နောင်တာလည်းအဆင်မပြေဘူး။စိတ်ကိုပူပန်သေးတာကြီးပဲ။ဒါကြောင့်ကုတ်ကုတ်ဆဆိုတာအဲ့ဒါလိုနောင်တကြောင့်ပူလောင်ရတဲ့သဘော။နောက်အဲ့ဒါလိုပြန့်လွင့်ခြင်းဥဒိစ္စနောင်တဖြင့်ပူပန်ခြင်းကုတ်ကုတ်ဆဒီတရားနှစ်မျိုးဝင်လာပြီဆိုရင်လည်းစိတ်ဟာအမှန်တရားကိုမမြင်နိုင်ဘူး။ဥပမာဗာနဲ့တူတုံးဆိုလို့ရှိရင်တဲ့လေတိုက်လို့တော့လကောင်းသုံးဖို့ခွက်ကိုလှုပ်မိလို့တော့လကောင်းရေတွေကလှုပ်သွားပြီဆိုရင်မျက်နှာရေကိုမမြင်ရတော့အရေကလှိုင်းထားအဲ့လိုပဲစိတ်မှာဥဒိစ္စကြောင့်လှိုင်းထားနေကိုကုတ်ဆာကြောင့်လှိုင်းထားနေမငြိမ်ဘူးဘလို့လှုပ်ပြီးတော့မှအမှန်တရားကိုအဲ့ဒီချိန်မှာမမြင်နိုင်ဘူးနေဝရဏတဲ့တားဆီးနိုင်တယ်ပိတ်ပင်နိုင်တယ်ကောက်ွယ်နိုင်တယ်လေးခုရှိသွားပြီနော်နောက်၅ခုမြောက်နေဝရဏဘာလဲတော့ဝိစီကိစ္စဝိစီကိစ္စဆိုတာကယတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့သူတော်ကောင်းတရားတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမှန်မှန်ကန်ကန်ဆုံးဖြတ်ချက်မချနိုင်ရှိတော်ာမှာလို့နောက်ဆိုာမှာလို့လောက်ာမှာလို့မလောက်ာမှာလို့ဟုတ်သလားမဟုတ်ဘူးလားကိုယ်မှာဘာမှမှန်ကန်တဲ့ဆုံးဖြတ်ချက်မချနိုင်တူလောတူလောတွေးတောပြီးတော့တန်တရားရဲ့နှိမ့်ဆက်မှုကိုအလိုလဲခံနေရအဲ့ဒီအနေအထားမျိုးကိုဝိစီကိစ္စအဲ့ဒီဝိစီကိစ္စလည်းသူဝင်လာပြီဆိုရင်စိတ်ဟာအမှန်တရားကိုမသိရတော့ဥပမာကိုရီကိုကြည့်မဲ့ရေခွက်ကမှောင်ရည်သေးကိုချထားတယ်။အနေတွေကလည်းထနေတယ်။ဘလို့လုတ်ပြီးတော့မှမျက်နှာရည်ကိုမမြင်ရဘူး။အဲ့လိုဥမာပေးတယ်မြတ်စွာဘုရား။ဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့နိဝရဏတရား၅ပါးကမိစ္ဆန္ဒဆိုတဲ့လောဘ၊ပြာပါဒဆိုတဲ့ဒေါသ၊ထိနာမိတ်တ၊ဥဒိစ္စကုကုစ္စ၊ဝိစိကိစ္စ။ဒီတရား၅မျိုးသည်စိတ်ရဲ့အမှန်တရားကိုသိမြင်ရေးကိစ္စမှာအလွန်တရာပိတ်ပင်ကာကွယ်တားဆီးနိုင်တဲ့အတွက်ကြောင့်និဝရဏလို့ခေါ်တယ်တဲ့ဟုတ်လားအေးအဲ့ဒီនិဝရဏကိုပဲအခုပါပြောနေတော့မြတ်စွာဘုရားကအကုသိုလ်အကုသိုလ်လို့မှန်မှန်ကန်ကန်ပြောခြင်းရဲ့အဲ့ဒီនិဝရဏတရား၅ပါးကိုပြောလိုက်ပါတဲ့အကုသိုလ်ကင်းဖို့လွယ်လားဗျာနော်တတိမရှိဘူးရှင်တော့အကုသိုလ်ကင်းဖို့ကတော်တော်မလွယ်ဘူး
ဟုတ်တယ်မဟုတ်လားတချို့ကပြောရတာလေအထူးသဖြင့်ဒကမာကြီးတွေဆိုပြောတယ်တို့ဘာအကုသိုလ်မှမရှိဘူးဟုတ်လားတို့ဘာမကောင်းမှုမှမလုပ်ဘူးမစီထဲမှာအကုသိုလ်ဖြစ်နေတာကိုမတွေးမိဘူးပေါ့နော်ဒါကြောင့်ကြည်ကြည်ပြန့်ပြန့်အကုသိုလ်နဲ့ပတ်သက်ပြီးတော့နားလည်ဖို့အတွက်ဒီလိုဒေသနာမျိုးလေးတွေကိုမှတ်သားထားဖို့မလွယ်ဘူးလားမလိုဘူးလားလိုတယ်နော်ဒါကအကုသိုလ်ရဲ့နေပေကြည်ပြန့်ပုံလေးပြောပြနောက်ကုသိုလ်နဲ့ပတ်သက်ပြီးတော့ပုံမသဘောပေါက်နားလည်မှုရှိတယ်ဖို့အတွက်တတိပဋ္ဌာန်ဆိုတဲ့စကားလုံးကိုနားလည်ဖို့မလိုဘူးလားအဲ့ဒါကသောသောပိုင်းတုန်းကပြောခဲ့တယ်နော်တတိဆိုတဲ့စကားလုံးရဲ့ပဋ္ဌာနဆိုတဲ့စကားလုံးရဲ့စကားလုံးနှလုံးပေါင်းတာနောက်ဆုံးနာငယ်လေးကိုအသက်ကလေးထည့်လိုက်တော့တတိပဋ္ဌာန်တတိကခန္ဓာမှာဖြစ်နေတာကိုလောလောဆယ်ဖြစ်နေတာကိုအောင်မေအမှန်ရတဲ့သဘောပဋ္ဌာနကခိုင်မြဲစွာတီးနေအောင်ကြိုးစားတဲ့သဘောတတိကလေးမိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေအပေါ်မှာခိုင်မြဲစွာတီးနေအောင်ကြိုးစားအထုတ်တဲ့အလုပ်ကိုတတိပဋ္ဌာန်အဲ့ဒီတတိပဋ္ဌာန်ကဘယ်နှပါးရှိတယ်လို့ကြားဖို့တော့များ၄ပါးမိမိရဲ့ရုပ်ကာယတွေရဲ့အပေါ်မှာတတိထားပြီးနေမယ်ဆိုရင်ဒါကာယ ानु ပသနာတတိပဋ္ဌာန်ချမ်းသာခြင်းဆင်းရဲခြင်းအစရှိတဲ့ဝေဒနာတွေရဲ့အပေါ်မှာတတိထားပြီးတော့နေနိုင်မယ်ဆိုရင်တော့ဝေဒနာ ानु ပသနာတတိပဋ္ဌာန်စိတ်တွေရဲ့အပေါ်မှာတတိထားပြီးနေမယ်ဆိုရင်တော့စေတ ानु ပဒနာသတိပဋ္ဌာန်ဓမ္မတဘာဝအသေးစိတ်လေးတွေရဲ့ပုံမှာသတိထားပြီးနေမယ်ဆိုရင်တော့ဓမ္မ ानु ပဒနာသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးသတိထားတဲ့အရာဌာန၄မျိုးကွဲပြားသွားလို့သတိပဋ္ဌာန်တရားက၄ပါးဖြစ်သွားတာဒါကိုအတူချုပ်ပြီးတော့ပြောမယ်ဆိုရင်တော့ကိုယ်ခန္ဓာမှာဖြစ်နေတဲ့တဘာဝတရားတွေရဲ့ပုံမှာသတိထားတဲ့လုပ်ငန်းတွေသတိပဋ္ဌာန်အလုပ်ရုပ်ကာယပုံမှာထားရင်ကာယ ानु ပဒနာသတိပဋ္ဌာန်ဝေဒနာရဲ့ပုံမှန်ထားရင်ဝေဒနာ ानु ပသနာသတိပဋ္ဌာန်စိတ်ရဲ့ပုံမှန်ထားရင်စိတ်ဓာ ानु ပသနာသတိပဋ္ဌာန်ဓမ္မရဲ့ပုံမှန်ထားမယ်ဆိုရင်ဓမ္မ ानु ပသနာသတိပဋ္ဌာန်နားလည်ဖို့ခက်ခဲတာကတော့အဲ့ဒီဓမ္မ ानु ပသနာသတိပဋ္ဌာန်သူကရှေ့ကသတိပဋ္ဌာန်တွေကိုကျွမ်းကျင်လိမ္မာပြီးတဲ့နောက်မှာတဖြည်းဖြည်းနဲ့အသေးစိတ်သတိတွေကောင်းလာတဲ့သဘောလို့အကျဉ်းချင်းပြောလို့ရပါတယ်အဲ့တော့မြတ်စွာဘုရားကကုတုကုတုလို့မှန်မှန်ကန်ကန်ပြောခြင်းတယ်ဆိုရင်အဲ့ဒီသတိပဋ္ဌာန်တရား၄ပါးကိုပြောလိုက်ပါတဲ့ဆိုလိုတာကကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားရဲ့ပုံမှာသတိထားပြီးတော့နေတဲ့အခိုက်အတန့်မှာအလွန်တန်ရှင်းစင်ကြယ်တဲ့ကုသိုလ်ကောင်းမှုကြီးကိုဖြစ်နေတာဒါပြောတာဟုတ်လားဝေကုံကြီးကြလည်းတရားမှကုံစရာမလိုဘူးဘုရားမှလည်းအကူကြီးတောင်းစရာမလိုကိုဒါတွေလုံနေပါတယ်လို့ဘုရားမှလည်းသိစရာမလိုတိတ်တိတ်ဆိတ်ဆိတ်တည်တည်ငြိမ်ငြိမ်နဲ့အလွန်မြင့်မြတ်စင်ကြယ်တဲ့ကောင်းမှုတူကိုအထုတ်နေရမရဘူးလားရောက်တယ်ဒါကြောင့်ကောင်းမှုဆောင်ဆိုတာနဲ့ပတ်သက်ပြီးတော့တကယ်ကောင်းမှုကိုစင်စင်ကြယ်ကြယ်ဆောင်ကျင်နေဆိုရင်တော့သတိပဋ္ဌာန်တရားမပါလို့မရဟုတ်လားဒါကြောင့်ဘိသက်ပေါင်းသူတော်ကောင်းတို့ကောင်းမှုကိုဆောင်ဖို့ဘာကြောင့်မြတ်စွာဘုရားတိုက်တွန်းခဲ့တာလဲချမ်းသာစေခြင်းလို့မကောင်းမှုကိုဆောင်ဖို့ဘာကြောင့်မြတ်စွာဘုရားတားမြစ်ခဲ့တာလဲဆင်းရဲမှာရှိုးလို့မကောင်းမှုရဲ့နေပဲကောင်းမှုရဲ့နေပဲကျေပြန့်ပုံကိုလည်းဒါဥရှင်တို့အရေးအမြတ်ကလေးပြောပါတယ်ဟုတ်ရလားအေးဒါကဘာကိုပြောနေတာတော့ဗျာမြတ်ဗုဒ္ဓဤအဆုံးအမဆိုတဲ့ခေါင်းစဉ်အောက်မှာပြောနေတာတတိအစွမ်းဆိုတဲ့ခေါင်းစဉ်အောက်မှာစကားမလာသေးဘူးမြတ်ဗုဒ္ဓဤအဆုံးအမဆိုတာကိုမကုံသေးဘူးနောက်ထပ်တစ်ပါးကျန်သေးတယ်ဘာကျန်သေးတော့ဖြူအောင်စိတ်ကိုထားကိုကမကောင်းမှုရှောင်ကောင်းမှုဆောင်ဒါပဲရှိသေးတယ်ဖြူအောင်စိတ်ကိုထားသံစိတ်တံပရိယောဒပနံမိမိရဲ့စိတ်ကိုဖြူရှင်အောင်တန့်ရှင်းအောင်အပြည့်ကင်းအောင်ကြိုးစားရမယ်ဒီဒေသနာအရဥရှင်တို့ပေးတဲ့ပေါင်းသူတို့ကောင်းတို့အဆုံးအမသုံးချက်ထဲမှာအစအတတ်အမြင့်မားဆုံးအဆုံးအမပဲလို့မသိနိုင်ဘူးလားသိနိုင်တယ်ဖြူအောင်စိတ်ကိုထားဘာဖြစ်လို့စိတ်ကိုဖြူအောင်ထားလို့မြတ်စွာဘုရားအဆူဆူဆုံးမတာလေကဲဆက်စဉ်းစားကြည့်ကြအောင်ဆိုနော်ဘာဖြစ်လို့စိတ်ကိုဖြူအောင်ထားခိုင်းတာလေမဖြူသေးလို့ပေါ့လို့လွယ်လွယ်ဖြေမယ်ဆိုရင်လည်းဖြေလို့ရတယ်ဖြေလို့ရကောင်းတယ်တကယ်လည်းဟုတ်တယ်လေတရားဓမ္မတို့ဦးရှင်တို့ရဲ့စိတ်ကဖြူရတယ်လို့သိမှရှိဘူးမဖြူသေးလို့မို့ဖြူအောင်လုပ်ခိုင်းတာပေါ့ဖြူပြီးသားဆိုရင်ဖြူအောင်ထားလို့ပြောနေကြအကြောင်းမရှိလို့ဆိုရင်စိတ်ရဲ့သဘာဝလေးကိုတော့နည်းနည်းတော့ပြောမှဖြစ်မယ်စိတ်ဆိုတာတဲ့ဦးဇင်းတို့အင်္ဂုတ္တပါဠိတော်ဧကနိပတ်ထဲမှာမြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်ပါဝတ္တရမိဒံဘိက္ခဝေစိတ်တံအာကန္တုကေဟိဥပကိလေတေဟိဥပကိလေထံဒီဘက်ကဘာပြောတော့များယဟန်တို့တဲ့စိတ်ရဲ့ပင်ကိုသဘောဟာအလွန်တရာမှဖြူရှင်တောက်ပါတယ်ပပတရဖြူရှင်တောက်ပနေတဲ့စိတ်ကလေးကအံ့ဩစရာပါပဲဒါပေမဲ့လို့တဲ့အာခန္ဓုကိဟိဥပကိလေတေဟိဥပကိလေထ
ရာဂဒေါသ మోహ အစရှိတဲ့ကိလေသာဧည့်သည်တို့ကြောင့်ဒီစိတ်ကလေးဟာညှဉ်းနှွမ်းသွားရတယ်။ဟုတ်လားစိတ်ကလေးကပင်ကိုယ်ကဖြူစင်ပါတယ်တဲ့။ဧည့်သည်တပွဲဖြစ်သောရာဂဒေါသ మోహ ကိလေသာတို့ကြောင့်ဒီစိတ်ကလေးဟာညှဉ်းနှွမ်းသွားတယ်တဲ့။အဲ့တော့ဧည့်သည်ဆိုတဲ့အတုံးနှုံးနဲ့မြတ်စွာဘုရားဟောတယ်စိတ်ကိုအယောင်ဆိုးတဲ့ညစ်ပေစေတဲ့ကိလေသာကိုဧည့်သည်ဆိုတဲ့အတုံးနှုံးနဲ့ဟောတယ်အာဂန္တုဧည့်သည်ဆိုတော့အကြောင်းတိုက်ဆိုင်ရင်ရောက်လာမယ်ပြီးရင်ပြန်လည်ထွက်ခွာသွားမယ်အမြဲဘူးပေါ့နော်ဒါပေမဲ့ခက်တာကဦးဇင်ကစဉ်းစားကြည့်မိတယ်အဲ့ဒီဧည့်သည်ကဒကာမတို့ဦးဇင်တို့တာမန်ပုဂ္ဂိုလ်တွေရဲ့တန်တန်ကိုခဏခဏလာလာနေတာကခက်တယ်အဲ့ဒီဧည့်သည်ကအလားအလွန်စိတ်တယ်ပေါ့နော်လာမိရင်လည်းတော်တော်နဲ့မပြန်ဘူးဆိုတဲ့ဧည့်သည်ရောဟုတ်လားဒါလေးတော့မှန်မှန်ကန်ကန်နားလည်ဖို့လိုတယ်နော်ဧည့်သည်တော့ဧည့်သည်ပဲသို့တော့အလွန်အလားစိတ်သောဧည့်သည်လာမိရင်လည်းတော်တော်နဲ့မပြန်သောဧည့်သည်စဉ်းစားကြည့်လေမျက်လုံးနှလုံးပွင့်နေတယ်နားနှစ်ပေါက်ပွင့်နေတယ်အာယုန်တွေကတော့ဝင်နေမှာပဲတွေ့နေမှာပဲမြင်လိုက်တိုင်းကြားလိုက်တိုင်းနားရှုလိုက်တိုင်းစားသောက်လိုက်တိုင်းတွေ့ထိလိုက်တိုင်းတွေ့ကြံမိတိုင်းသဘောကျတယ်ဆိုတော့ဇာကဧည့်သည်လောဘဧည့်သည်ကအလေလာတယ်ပေါ့သဘောမကျဘူးဆိုတော့ဒေါသဧည့်သည်ကအလေရောက်လာတယ်သူတို့ဖြင့်အဲ့ဒီဒေါသဧည့်သည်ကလာမိရင်မပြန်ဘူးတောင်စင်ကြီးမရရှောက်တွေးပြီးတော့ဒေါသတွေကဖြစ်ပြီးရင်ဖြစ်တယ်တော်တော်ကြီးပူးလောင်လာပြီဆိုမှဟာငါအကုသိုလ်တော်တော်များနေပါလားလို့စဉ်းစားမိဟုတ်ရဲ့လားတချို့ဆိုလို့ရှိရင်စိတ်ထဲအကုသိုလ်ဖြစ်အောင်လုပ်နေမသိသေးဘူးဆွဆွဝဝတွေပြောလာပြီဆွဆွဝဝတွေလှုပ်လာပြီဆိုတော့မှသတိထားမိတယ်ပေါ့တော့ပြောရင်တာကဘာလဲဆိုတော့ကိလေသာတရားသည်ဧည့်သည်လို့ဆိုညာတော်လည်းပဲအလားစိတ်သောအနေကြာသောဧည့်သည်အဲ့ဒါစိတ်ကိုဖြူအောင်ထားရမယ်ဆိုတာဒီကိလေသာဧည့်သည်ကိုအလားကျဲအောင်လုပ်ရမယ်ပေါ့ဆိုလိုတာလာမိရင်လည်းပဲမြန်မြန်ပြန်အောင်နှင်နိုင်ရမယ်ပေါ့ဒါစိတ်ကိုဖြူအောင်ထားဆိုတာဒီအဓိပ္ပာယ်သူခဏခဏလာနေရင်တော့စိတ်ကဖြူမှာမဟုတ်ဘူးစိတ်ရဲ့ပင်ကိုယ်သဘောကအာယုံကိုတိတက်တက်သဘောလေးပဲဗိဓမ္မာစကားပြောရရင်စိတ်ဆိုတာအာယုံကိုတိတက်တက်သဘောလေးဒီစိတ်နဲ့ရှင်တွဲပြီးတော့စိတ်နဲ့အတူတကွဖြစ်ပြီးတော့စိတ်နဲ့အတူတကွချုပ်သွားတယ်ဆိုတဲ့တရားရှိသေးတယ်။ပါလေစေတသိက်အသိရနော်။စေစေတသိက်ယုတ်နိဗ္ဗာန်ပရမတ္ထတရား၄ပါး။အစေတသိက်ဆိုတာကြတော့သူကကောင်းတဲ့စေတသိက်ရှိတယ်မကောင်းတဲ့စေတသိက်ရှိတယ်။ကောင်းတဲ့စေတသိက်တွေရဲ့ခြေလှယ်တာကိုခံရတဲ့အတူရှင်တွဲပြီးတော့ဖြစ်တယ်ဆိုရင်အဲ့ဒီစိတ်ကစိတ်ကောင်းလို့ဆိုရတယ်။မကောင်းတဲ့စေတသိက်တွေနဲ့ရှင်တွဲပြီးတော့မကောင်းတဲ့စေတသိက်တွေရဲ့ခြေလှယ်တာကိုခံရရင်အဲ့ဒီစိတ်ကစေယုံမာလို့ခေါ်ရတယ်။တော့မကောင်းတဲ့စိတ်တိတ်တွေထဲမှာလောဘဒေါသမောဟကခေါင်းဆောင်ပဲပေါ့။ကောင်းတဲ့စိတ်တိတ်တွေထဲမှာတော့အလောဘအဒေါသအမောဟကခေါင်းဆောင်ပဲ။အလောဘဆိုတာဘာလဲဗျ။ဆွန့်လွတ်လိုတဲ့သဘောမညှိကပ်တဲ့မတွေ့တာတဲ့။နော်လောဘနဲ့ဆန့်ကျင်ဘက်။အဒေါသဆိုတာဘာလဲဗျ။မေတ္တာသဘောတတ္တဝါတွေရဲ့ကောင်းကျိုးချမ်းသာကိုလိုလားတာ။အဒေါသအမောဟဆိုတာဘာလဲ။သဘာဝတရားတွေရဲ့လက္ခဏာတွေကိုသိတာ။ယုံနံတို့ရဲ့အကြောင်းကိုသိတာခန္ဓာရဲ့အကြောင်းကိုသိတာเนาะနည်းနည်းတဲ့သဘာဝတွေကိုအကြောင်းအကျိုးအကောင်းဆုံးမှန်မှန်ကန်ကန်သိတာဒါပါလေပညာအဲ့တော့ပြောချင်တာကစိတ်ရဲ့ပင်ကိုသဘောတည်ဖြူရှင်တောက်ပတယ်သို့တော့ကိလေသာဧည့်သည်တို့ကြောင့်ဒီစိတ်ကလေးညှဉ်းနှွမ်းရတယ်စိတ်ကိုဖြူအောင်လုပ်ရမယ်ဆိုတာအဲ့ဒီကိလေသာဧည့်သည်အလားကျဲအောင်လာမိရင်လည်းမြန်မြန်ပြန်အောင်ကြိုးစားရမယ်ဆိုတဲ့အဓိပ္ပာယ်ဒါကဦးဇင်းတို့စိတ်ကိုဘာလို့ဖြူအောင်စူးစမ်းခိုင်းတာလဲဆိုရင်မဖြူသေးလို့ပါဆိုတဲ့အဖြေနဲ့ပတ်သက်ပြီးတော့ပြောလိုက်တာ။နည်းနည်းလေးပို့ပြီးတော့စဉ်စဉ်စားစားလေးပြောမယ်ဆိုရင်လည်းပြောเสียရရှိသေးတယ်။စိတ်ကိုဘာလို့ဖြူအောင်စူးစမ်းခိုင်းတာလဲ။စိတ်ဆိုတာကကိလေသာအညစ်အကြေးကင်းလို့ဖြူရှင်းလာလေလေအယီအသွေးမြင့်မားလာလေလေ။ဟုတ်လား။စိတ်မှာရာဂဒေါသမောဟအညစ်အကြေးတွေကပ်နေတာများလေလေစိတ်ရဲ့အယီအသွေးကညံ့လေလေ။တိနိုင်မြင်နိုင်စွာအလွန်အားနည်းတယ်ဗော။ဒီအညစ်အကြေးကိုပြောင်းရှင်းအောင်လုပ်နိုင်လေလေတိနိုင်မြင်နိုင်စွာကြီးလေလေ။သတော်တော်ကစိတ်စီတသိယုတ်နိဗ္ဗာန်ဆိုတော့ပထမထတရား၄ပါးပြောတယ်နော်။နိဗ္ဗာန်ဆိုတဲ့တရားလေးနည်းနည်းစဉ်းစားကြည့်ပါ။တကယ်ရှိတယ်လို့မြတ်စွာဘုရားဟောခဲ့တာပထမထတရားနေနဲ့ရှိပါလေကနေတရားမတော်ဦးဇင်းတို့ဒီကနေ့အချိန်ထိမမြင်အောင်မသိအောင်တန်တိကေနဝိဇ္ဇာနန္တိမဂ္ဂဓမ္မတာအာကောဝိတောတဲ့နိဗ္ဗာန်ဆိုတဲ့တရားနီးနီးလေးမှရှိတယ်တဲ့တန်တိကေနီးတယ်လို့တောင်ပြောတာဒါပေမဲ့မဂ္ဂဓမ္မတာအာကောဝိတောသူတော်ကောင်းတရားမှလိမ္မာကျွမ်းကျင်မှုမရှိတဲ့အတွက်ကြောင့်တန်တိကေနဝိဇ္ဇာနန္တိနီးပါလေနဲ့မြောင်ဟုတ်လား
တပြောညင်တာကဒီစိတ်ကလေးမှာညှင်းနွမ်းမှုများနေရင်တကယ်ရှိပါတယ်ဆိုတဲ့နိဗ္ဗာန်ကိုမသိရအောင်သူတို့ဖုံးထားလို့မသိရအောင်ဟုတ်လားအဲ့တော့ကိုကပါလျားသောအောင်စင်ကြယ်အောင်သူ့ရှင်နဲ့စုကြိုးစားနိုင်မယ်ဆိုလို့ရှိရင်ဒီစိတ်ကနိဗ္ဗာန်ချမ်းသာကိုမြင်နိုင်သည့်အထိအည်အသွေးမြင်မလားဒါကြောင့်စိတ်ကိုဖြူအောင်ဘာကြောင့်ထားခိုင်းတာလဲလို့မေးရင်အည်အသွေးမြင်မလားအောင်လို့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိစိတ်ရဲ့အည်အသွေးတွေကိုမြင့်တင်နိုင်ဖို့ဒါကြောင့်စိတ်ကိုဖြူအောင်ထားလို့ပြောတာ။ဒါနဲ့ဥစဉ်ရဲ့စိတ်ကိုဖြူစေအောင်ဘလို့ထားရမှာတော့နိလန်းကဘယ်ဟာကိုသုံးပြရမှာတော့သောသောကသတိပဋ္ဌာန်တရားကိုပဲပြန်ညွှန်းရမယ်။သတိပဋ္ဌာန်ဒေသနာမှာမြတ်စွာဘုရားစစချင်းဟောထားတဲ့ဒါလိုက်ကြီးပဲ။ဧကာယနောယံဘိခဝေမဂ္ဂောတတ္တနံဝိတုဒ္ဓိယ။ယဟန်တို့တဲ့။သတိပဋ္ဌာန်တရား၄ပါးဆိုတဲ့လမ်းဟာတတဝရရဲ့စိတ်တက်ဖြူရှင်းတန်ရှင်းဖို့အတွက်ရှောက်လှမ်းရရမယ်တကြောင်တည်းသောလမ်းမှာတဲ့။ဒါဥစဉ်တို့တကြောင်တည်းသောလမ်းဆိုပြီးတော့သတိပဋ္ဌာန်ရဲ့ဂုဏ်ကျေးဇူးတွေကိုများစွာပြောဖို့ပါတယ်တချို့လည်းပဲနားဖို့မှာပါဟုတ်လား။ဒီသတိပဋ္ဌာန်တရားကိုပွားများခြင်းဟာစိတ်တက်ကိုဖြူရှင်းတန်ရှင်းအောင်ရှော့ဖွက်နေတာရှင်းကျောနေတာ။ဒါကြောင့်မိမိခန္ဓာမှာဘာပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်နှချမ်းသာတာပဲဖြစ်ဖြစ်ဆင်းရဲတာပဲဖြစ်ဖြစ်ပေါ့နော်။ဖြစ်တာတွေကတော့အကြောင်းတရားပေါ်မှာမူတည်ပြီးတော့ဖြစ်မှာပါပဲတားလို့မရအောင်ဟုတ်လားအကြောင်းတရားမရှိဘူးဆိုရင်လည်းဘလို့ဖြစ်ခြင်းဖြစ်ခြင်းဖြစ်မှာမဟုတ်ဘူးဖြစ်လာတဲ့တရားတွေကိုကိုကဘာလုပ်ရမလဲသတိထားရမယ်သတိထားမှသာလဲသူတို့ရဲ့သဘောလက္ခဏာတွေကိုအမှန်ကန်သိမယ်ယုံနိုင်ရဲ့သဘောလက္ခဏာကဘလို့ရှိတာတော့လက္ခဏာဆိုတာအနေစာဒုက္ခအနတ္တသင်္ခတလက္ခဏာယုံနိုင်တို့ရဲ့လက္ခဏာဒီသုံးပါးရှိလက္ခဏာဆိုတာတိကျောင်းအမှတ်အသားလို့အဓိပ္ပာယ်ရလက်ပေါ်မှာထင်းနေတဲ့အရေးကြောင်းလေးမျိုးလက္ခဏာလို့ပြောတာမဟုတ်ဘူး။နောက်လက္ခဏာဆိုတာမျက်နှာကြည့်ရင်လည်းမျက်နှာမှာမျက်နှာရဲ့လက္ခဏာရှိတယ်။နောက်တစ်ခုလုံးမှာသူ့ဟာနဲ့သူရှိတယ်။ဒါကိုအင်္ဂဝိဇ္ဇာပိုင်းဆိုင်ရာဘာနားလည်တဲ့လူတွေဆိုရင်တော့ပိုသိမယ်ပေါ့။အမျက်စွာဖရာဖရာဖြစ်မဲ့ပုဂ္ဂိုလ်ကျတော့လက္ခဏာတော်ကြီးဘယ်လောက်ပါလာတယ်လို့ကြားလို့32ပါးပါလာတယ်ဒါဖရာဖြစ်မဲ့လက္ခဏာ။မြင်တာနဲ့သိတယ်ပေါ့ပညာရှင်ကဟုတ်လားအဲ့လိုပဲလူတယောက်မှလည်းပဲသူတော်ကောင်းလက္ခဏာသူရုပ်မှလက္ခဏာရုပ်ပိုင်းဆိုင်ရာမှာထိုက်တလောက်သူ့ဟာသူပေါ်လွင်ထင်ရှားနေတာလေးတွေရှိတတ်တယ်။သို့တော်ဒါလေးတွေကတိတိကျကျတိဖို့ဆိုတာတော့မလွယ်ဘူးလို့ဥစဉ်ထင်ပါတယ်။အဲ့တော့ပြောချင်တာကဘာလို့ဆိုတော့ရုပ်နာမှလည်းပဲလက္ခဏာရှိတယ်။အဲ့ဒီလက္ခဏာကဘာလဲ။အနေစာဒုက္ခအနတ္တရုပ်နာမှန်ရင်ဘယ်ရုပ်နာမှမတည်မြဲကြဘူး။ဟုတ်လားမတည်မြဲတဲ့အတွက်ကြောင့်ဘာဖြစ်လို့မှအကောင်းမဟုတ်ဘူး။ဒုတိယလက္ခဏာအဲ့လိုမတည်မြဲတာကိုလည်းတည်မြဲအောင်ဘယ်သူမှမလုပ်နိုင်ဒီတိုင်းပဲကြည်နေရတယ်မကောင်းတာကိုလည်းအကောင်းဖြစ်အောင်လုပ်လို့မရဘူးဖြစ်เสียရှိရင်ဖြစ်လာတယ်ပြီးတော့လည်းပြီးသွားရောဖြစ်เสียရှိရင်ဖြစ်လာတယ်ပြီးတော့လည်းပြီးသွားဒီလိုသွားနေတာဒါကြောင့်ဘယ်သူမှအဆိုးမရဘူးမပိုင်ဘူးမနိုင်ဘူးသူတို့ကသူ့သဘောသူဆောင်ပြီးတော့သူ့အကြောင်းနဲ့သူဖြစ်ပေါ်ပြောင်းလဲနေကြတဲ့သဘာဝတရားတွေအဲ့ဒါပါလေအနတ္တအနေစာဒုက္ခအနတ္တယုံနံတို့ရဲ့လက္ခဏာကိုသိဖို့အတွက်ဒီယုံနံနေကိုမလုပ်ရတော့သတိထားရတယ်။အဲ့လိုသတိထားတဲ့လုပ်ငန်းကိုသတိပဋ္ဌာန်လုပ်ငန်းဟုတ်ရလားဗျာ။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့အဲ့လိုမိမိခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုသတိထားတဲ့လုပ်ငန်းစဉ်ကိုလုံကင်နေခြင်းဒီပင်နဲ့လိကျင့်နေခြင်းဒီပင်နဲ့ကိုယ့်ရဲ့စိတ်ကိုဖြူရှင်းတန်ရှင်းအောင်ကြိုးစားအား။ဒါလက်တွေ့လေးလည်းနားလည်ဖို့တော့လိုတာပေါ့။မိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားကိုသတိထားနေတဲ့အခိုက်အတန့်မှာစိတ်ထဲမှာရာဂဒေါသမောဟအငြိအကြေးဘာမှမတင်ဘူးဆိုတာကိုမသိနိုင်ဘူးလားသိနိုင်တယ်နော်ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့စိတ်ကိုဘာကြောင့်ဖြူအောင်ထားခိုင်းတာလဲအဖြူသေးလို့ဆိုတဲ့အဖြေကတစ်မျိုးဖြူရှင်တန်ရှင်းမှစိတ်ရဲ့အည်အသွေးမြင့်မားလာမှဖြစ်တဲ့အတွက်ကြောင့်စိတ်ရဲ့အည်အသွေးတွေမြင့်မားလာအောင်စိတ်ကိုဖြူရှင်အောင်ကြိုးစားခိုင်းပါလေလို့ဖြေတဲ့အဖြေကတစ်မျိုးသူတော်နှစ်မျိုးလေးပြောလိုက်ရတယ်ပေါ့ဟုတ်လားအေးဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့မကောင်းမှုရှိအောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒီအဆုံးမသုံးချက်တည်းအလွန်တရာကျင့်ဝတ်နဲ့နေသောမြတ်စွာဘုရားရဲ့အဆုံးမဒေသနာအားလုံးတို့ရဲ့အနှစ်ချုပ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အစူစူသောဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့အဆုံးမလို့ကောမပြောဘူးလားပြောတယ်ဓာတ်ထက်ကောင်းမွန်သောဓာတ်ထက်ပြည့်စုံသောတရားဆိုတာတကယ်တမ်းကမရှိဟုတ်ရလားဒါကတော့ဦးဇင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမဆိုတဲ့ခေါင်းစဉ်အောက်မှာဆက်ဆက်ပြီးတော့ပြောလိုက်တဲ့တရားစကားပေါ့နော်။နောက်ထပ်ပါကျမ်းနေတော့မြတ်တတိအစွမ်းဟုတ်လား။တရားခေါင်းစဉ်ပေးထားတာက
မြတ်ဗုဒ္ဓဤအစွမ်းမနဲ့တတိဤအစွမ်းလို့ပေးထားတာနော်အဲ့တော့တတိရဲ့အစွမ်းကိုဆက်ပြီးတော့မှတ်သားကြည့်ကြတတိဆိုတာကအပမာဒဆိုတဲ့နာမည်နဲ့သူတော်ကောင်းတရားတွေထဲမှာအမြင့်မြတ်ဆုံးအထွတ်အထိပ်အကြဆုံးတရားပဲဟုတ်တယ်မဟုတ်လားအပမာဒဆိုတဲ့နာမည်နဲ့အလွန်တရာကြီးမားတဲ့ဂုဏ်တွေနဲ့မြတ်စွာဘုရားဂုဏ်ပြုပြီးတော့ဟောထားတာတွေမရှိဘူးလားရှိရနော်အပမာဒဆိုကုန်းတော်ဝါတွေရဲ့ခြေရာတွေထဲမှာဆင်းခြေရာကိုအကြီးဆုံးလို့ဆိုရတယ်တဲ့ဘယ်ကုန်းတော်ဝါရဲ့ခြေရာမျိုးကိုမဆိုဆင်းခြေရာတဲကိုထည့်ကြည့်လိုက်ရင်အကျုံးဝင်သွားသူတို့ကသေးတာဟုတ်ဟုတ်လားဆင်းခြေရာတွေအကြီးကျယ်ဆုံးအဲ့လိုပဲသူတော်ကောင်းတရားတွေထဲမှာအပမာဒဆိုတဲ့တတိတရားတွေအကြီးကျယ်ဆုံးဘယ်သူတော်ကောင်းတရားပဲဖြစ်ဖြစ်အပမာဒတွေကိုထည့်လိုက်ရင်အကျုံးဝင်သွားဒါကြောင့်လည်းပဲဦးဇင်းတို့တရားဒေသနာတွေထဲမှာရေကေစီကုသလာဓမ္မသဗ္ဗေတိအပမာဒမူလကံအလုံးစုံသောကောင်းမြတ်မှုတွေဟာအပမာဒဆိုတဲ့တတိတရားကိုအကြောင်းခံပြီးမှဖြစ်ရတာတဲ့အပမာဒဆိုတဲ့တတိမရှိရင်သီလလည်းမရှိနိုင်ဘူးတမာတိလည်းမရှိနိုင်ဘူးပညာလည်းမရှိနိုင်သီလတမာတိပညာမှမရှိဘူးဆိုရင်သူတော်ကောင်းတရားဘာမှမရှိတော့ဘူးလို့ဆိုရမရဘူးလားဟုတ်တယ်တတိအရေးမကြီးဘူးလားကြည့်ရနော်တတိယဂုံရီတတိယစွမ်းရီအစွမ်းတတိတွေဟာအလွန်တရာမှကြီးကျယ်များပြားတဲ့အတွက်ကြောင့်ကိုအောင်ပြောဖို့ဆိုတာမဖြစ်နိုင်ဘူးလို့ပဲဆိုရမယ်အလွန်များပြားတဲ့တတိယစွမ်းရီတွေကဒီကနေ့၃ချက်ပြောမယ်နော်တတိယစွမ်းရီတတိ၃ချက်မြတ်ဗုဒ္ဓရဲ့အဆုံးအမကတော့ဘယ်နှချက်ပြောတာ၃ချက်တတိယစွမ်းရီတတိ၃ချက်ဒီမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒအနှစ်ချုပ်၃ချက်နဲ့ဆက်ဆက်ပြီးတော့ပြောမှဖြစ်တဲ့အတွက်ကြောင့်ပေးတဲ့တို့ပို့ပြီးတော့မှတ်သားရတာလွယ်ကူမယ်ဟုတ်လားစောစောကမြတ်စွာဘုရားရဲ့အဆုံးအမအနှစ်ချုပ်သုံးချက်ကမကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထားမကောင်းမှုရှောင်ဖို့ဘာကြောင့်တိုက်တွန်းတာလဲဆင်းရဲမှဆိုးလို့ကောင်းမှုရှောင်ဖို့ဘာကြောင့်တိုက်တွန်းတာလဲချမ်းသာစေခြင်းလို့စိတ်ကိုဖြူရှင်အောင်ဘာကြောင့်ကြိုးစားခိုင်းတာလဲစိတ်အရည်အသွေးမြင့်မားလာဖို့အဲ့လိုပေးတဲ့တို့နားယူလိုက်ရတဲ့အခါမှာစိတ်ထဲမှာကိုယ်တိုင်းတာလေးနဲ့ကိုတော့ဩမကောင်းဖို့တော့ငါရှောင်ဖို့ရှောင်မှဖြစ်မယ်ရှောင်ဖို့ငါကြိုးစားမယ်ကောင်းဖို့ကိုတော့ငါဆောင်မှဖြစ်မယ်နော်စိတ်ကိုတော့ဖြူအောင်တတ်နိုင်တယ်များငါကြိုးစားမယ်ဆိုတဲ့စိတ်ကူးလေးတွေလူတိုင်းမှဖြစ်မယ်လို့အရင်ထင်ပါတယ်အောင်သောဆင်းရဲဒုက္ခကိုလူတိုင်းကြောက်ကြတာပဲလေချမ်းသာဒုက္ခကိုလူတိုင်းလိုချင်ကြတာပဲစိတ်ရဲ့အကြည်အသွေးကိုလူတိုင်းမြင်မားချင်ကြတာပဲအဲ့ဒါလိုမျိုးမကောင်းမှုကိုရှောင်ခြင်းလူစိတ်ကောင်းမှုကိုဆောင်ထားလူစိတ်စိတ်ကိုဖြူအောင်ကြိုးစားလိုစိတ်ရှိတယ်ဆိုရင်မဖြစ်မနေအာကိုအာရာပြုရမယ်တရားကတော့တတိပဲ။ဒါတတိရဲ့စွမ်းဤတတိသုံးပါးကိုပိဋကပေါင်းသူတော်ကတော့ထိုက်တဲ့လောက်တော့ရိပ်မိသွားမယ်လို့ဦးဇင်းထင်။နံပါတ်၁တတိရဲ့စွမ်းဤတတိဘာလဲဆိုရင်တတိထားနေခြင်းအပြင်မကောင်းမှုကိုရှောင်ပီးသားဖြစ်တယ်။တတိဆိုတဲ့အပမာဒတရားသည်မိမိတန်တန်ကိုမကောင်းမှုတွေဝင်ရောက်နှိပ်စက်ဖို့အခွင့်မသာအောင်အကောင်းမှုကိုဝင်မလာဖို့အတွက်ကာကွယ်နိုင်တဲ့တားဆီးနိုင်တဲ့စွမ်းရည်တတိအပြည့်အဝရှိတယ်။ဒကာဓမ္မတို့ဦးဇင်းတို့ရဲ့စိတ်ကလေးဘေးကင်းဖို့လုံခြုံဖို့ချမ်းသာဖို့အတွက်အကုသိုလ်တွေဝင်ပြီးတော့မနှိပ်စက်ဖို့အတွက်တတိကအလုံးစုံဆုံးကာကွယ်ရေးတာဝန်ကိုယူနိုင်တယ်။ဒါတတိရဲ့နံပါတ်၁အစွမ်း။ဒါကြောင့်တတိသည်ဘလို့အစွမ်းရှိလဲလို့မေးရင်မကောင်းမှုကိုရှောင်ကျင်ပေးတဲ့အစွမ်းရှိတယ်။မကောင်းမှုကိုတားဆီးပေးတဲ့အစွမ်းရှိတယ်ဆိုရင်တော့ပို့ပြီးတော့စကားလေးချောမယ်ပေါ့။မကောင်းမှုကိုတားဆီးလိုက်ခြင်းအဖြစ်မကောင်းမှုကိုရှောင်ခြင်းပြီးသားဖြစ်သွားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်။ဒါကြောင့်မကောင်းမှုကိုရှောင်ခြင်းနဲ့ဆိုရင်နံပါတ်၁သတိကိုအားကိုးရမယ်။ဒါကြောင့်သတိရဲ့စွမ်းရည်တတိနံပါတ်၁ပြောပါဆိုရင်မကောင်းမှုကိုကာကွယ်တားဆီးပေးပါလေ။ဟောအမကိုတိုင်ဘူးလားကိုတိုင်တယ်နော်။ကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှန်သတိထားနေတဲ့အခြေအမှာမကောင်းမှုဝင်မလာနိုင်ဘူးဆိုတာကိုလက်တွေ့သိအောင်နားလည်အောင်ကြိုးစားရင်းဖြင့်ဒီအဆုံးအမလေးကိုကိုယ့်ရဲ့စိတ်ထဲမှာပြပြဝဝလက်ခံနိုင်အောင်ကြိုးစားရမယ်။သဘောပေါက်လားဦးဇင်းပြောတာ။အေးဒါနံပါတ်၁သတိရဲ့စွမ်းပေါ့။နောက်နံပါတ်၂သတိရဲ့စွမ်းကဘာလဲဆိုတော့ကောင်းမှုကိုဆောင်မီသားဖြစ်သွားစေတဲ့။သတိထားခြင်းအဖြစ်သတိရှိလို့ရှိရင်ကုသိုလ်ကောင်းမှုတွေဟာတဖြည်းဖြည်းနဲ့မိမိတန်တာမှာပြည့်စုံလာမယ်။မြတ်စွာဘုရားဘယ်လောက်ထိဟောထားလဲဆိုရင်ဦးဇင်းတို့တန်ရုပ်ပါဠိတော်မှာဟောထားလေးတစ်ခုရှိတယ်။အထက်မိုးကောင်းငင်မှာ၄မျိုးစုံတိုက်တယ်တဲ့။အရှိလေနောက်လေတောင်လေမြောက်လေလေချမ်းလေနုလေဘူးလေအေးအစုံတိုက်တယ်တဲ့တမိုးကောင်းခင်ပါ
အဲ့လိုပဲသတိပဋ္ဌာန်တရားပေါ်မြန်နေတဲ့ပုဂ္ဂိုလ်တယောက်မိမိခန္ဓာမှာဖြစ်နေတာကိုသတိထားပြီးတော့နေလိနေထားရှိတဲ့ပုဂ္ဂိုလ်တယောက်သူ့ရဲ့တဏ္ဍာမှာတမ္ပဋ္ဌာန်တရား၄ပါးဣတိပတ်တရား၄ပါးအိန္ဒြေ၅ပါးဘူ၅ပါးဘုဇဉ်၇ပါးမဂ္ဂင်၈ပါးသတိပဋ္ဌာန်တရား၄ပါးပါအပါဝင်ဆိုရင်ဗောဓိပက္ခိယတရား၃၈ပါးရှုံသွားတယ်နော်အဲ့ဒီဗောဓိပက္ခိယတရား၃၈ပါးသည် သတိပဋ္ဌာန်တရားပေါ်မြန်နေတဲ့ပုဂ္ဂိုလ်သတိထားပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအလိုလိုပြည့်စုံလာမယ်။ဟောဗောဓိပက္ခိယတရားဆိုတာကသူတော်ကောင်းတရားတွေဟာသတိထားနေခြင်းအပြင်တရားဓမ္မတို့ဥဒိနည်းရဲ့တဏ္ဍာမှာပြည့်စုံလာမယ်။ဒါကြောင့်သတိရှိခြင်းအပြင်နံပါတ် 1 စွမ်းရည်တတ္တိကိုပြောပါဆိုရင်ကောင်းမှုတွေပြည့်စုံလာမယ်။ကောင်းမှုကိုပြည့်စုံအောင်သတိကဆောင်ရွက်ပေးမယ်။ကုသိုလ်ကောင်းမှုဆောင်ခြင်းနဲ့ဆိုရင်သတိမပါလို့မရအောင်သတိမပါရင်